Hello အားလုံးပဲခင်ဗျာကျွန်တော်အမေရှိမှပြန်ဖြစ်တာ3နှစ်ရှိပြီဖိနေမိလည်းရှိပြီပေါ့နော်ကဲဒီနေ့ကျွန်တော်တို့အိမ်ပြန်မှာပဲဖြစ်ပါတယ်ဒီမှာအိမ်တုံနေတာကိုလက်ဆောင်တွေလည်းပါတယ်ကဲကျွန်တော်တို့ let's go ဗျာကျွန်တော်အိမ်ကိုဒီမှာဒီပေါ့နော်ပြန်မှာပဲဖြစ်ပါတယ်သွားမယ်လားကဲအားလုံးပဲဗျာကျွန်တော်ကားလက်မှတ်ဝယ်နေအောင်ရောက်တယ်ပေါ့နော်အမှန်တည်းဆိုကားကကျွန်တော်နေတဲ့နေရာနဲ့ဒါလိုက်စီးလို့ရတယ်လက်မှတ်မနေရဲဝယ်ထားပွားပြီဒါပေမဲ့နောက်ကျကားထွက်သွားပြီကျွန်တော်တို့အိမ်ကထွက်နောက်ကျသွားဗျာငါကောက်တစ်ခေါက်ပြန်တက်လာပြီကားလက်မှတ်တစ်ခေါက်လာဝယ်ရတယ်အခုဒါ8နာရီဆိုကားထွက်မယ်မကြီးပစ္စည်းတွေအများကြီးမနေ့ပြန်မှာသွားတော့မယ်ကန်ကောင်းလက်မှတ်ရလိုက်တယ်โอเคကဲကျွန်တော်တို့ထမင်းတော့စောင်းမှာဖြစ်ပါတယ်မတ်တော့မချွတ်တော့ဘူးဘာဖြစ်လို့လဲဆိုတော့ကားပေါ်မှာချောင်းဆိုးတာတယောက်ပါသေဆိုးနေတာရောက်ဘာယောဂဖြစ်နေလဲမသိဘူးငါမတ်တော့မချွတ်ရဘူးကွာညာဟိုပြော12နာရီနဲ့25မိနစ်ကျွန်တော်တို့လမ်းတစ်ဝက်တော့ရောက်တယ်နောက်ထပ်3နာရီခွဲလောက်စီးအောင်အဲ့ဒါမှကျွန်တော်ရအောင်ပါနော်သိစားရပါတယ်ကွာอันนี้အဲ့တော့ဖန်နေဖြစ်ပါတယ်ဘယ်လိုများသိတာလဲဝင်းနဲ့သိတာကျွန်တော်ခြာပြီးကျွန်တော်ဟိုဒါမတ်တရတာဖတ်ပြပါတယ်ဒီဒီပါငကကြီးပါငလာပါဗျာကျဗီလိုတင်မနော်တပုတ်ရပေါ်ရအပင်းရအများကြီးကျေးဇူးပါရရတာဟောโอเคဗျာအချိန်ကြီးကတော့မကောင်းတကောင်ဘာဖြစ်လဲဆိုတော့အခုမှဟိုဟာပဲရှိသေးတယ်ကျွန်တော်တို့ဖုန်းနဲ့ပြလိုက်စော်ပုံကြွားတော့မဟုတ်ဘူးကွာစော်ပြီးရမင်းတို့နိုင်ကိုတိုင်းလို့ရဟိုဟာလောက်မှသွားလို့ရငါညမလေးတွေကဟိုကလာတာကော့တောင်ဒီဘက်ကလာတာကွာသူတို့နဲ့ငါညမလေးနဲ့ဒီမှာတွေ့မှာအဲ့ဒါမှအမေရှိတူတူပြန်ကြမှာ7နိုင်လောက်မှရောက်မှာသူတို့က6နိုင်မှကားစီးလို့ရမှာသူတို့3နိုင်ကျော်နီးပါးကြီးမထိုင်ဆောင်နေငါညမလေးအရင်ရောက်လဲဆိုလဲသွားလို့မရသေးပါဘူးဟိုဟာငါမလေးကထိုင်းမို့လားသူကထိုင်းဆိုတော့ဒီမြန်မာနိုင်ငံကိုဝင်နေဟာဖွင့်သွားတောင်းအောင်ပဲမနေ့7နိုင်မှဖွင့်မှရုံးอ่ะတညာလုံးမိတ်ထားဘူးဆိုပေမဲ့လဲစောက်ချိုးရက်ဆိုတော့ကဲမိုးလင်းသွားပါပြီ9နိုင်46ထပ်ဆောင်အောင်မယ်ကျွန်တော်ညမလေး7နိုင်လောက်မှရောက်မယ်လို့ထပ်ဆောင်ပါဟိုဘက်ကန်ကူဖို့အတွက်လုတ်ပေးပွားပြီထားစားတန်းအနေနဲ့သူတို့ထိုင်းနေကြတော့လေကျွန်တော်နေတာကော်တောင်းမှမဟုတ်လားသူတို့ကော်တောင်းကိုကူတာဟိုကဘက်ကုန်းနေအဲ့ဒီကူကလက်မှတ်ပေါ့9ရက်နေလို့ရတယ်ဟိုကဘတ်30ကုန်အဲ့ဒါပဲမှန်နော်ခုဒီမြန်မာကျထိုင်းနိုင်ငံမှာလာနေတာ passport တွေလို့အခက်ကျတော့ဒီကော်တောင်းအတွင်းလာပဲအဝေးတော့သွားလို့မရဘူးဒါပေမဲ့ဒီကော်တောင်းအတွင်းတော့ပဲသွားလို့ရတယ်တော့ညမလေးရောက်တော့မယ်ငါသားကြီးကိုမင်းတို့ငါညမလေးတွေမတွေ့ဘူးသေးဘူးဥသားတို့ညမလေးရောက်တော့မယ်မင်းတို့ငါပြမယ်သူ့ကိုယ်တော့ချောတာဟောသူညမလေးသူ့ကိုယ်လိုပဲလာအောင်ဒါပေမဲ့သူကားမူးလာတဲ့တူတယ်ငါစိတ်ထင်ရုပ်တွေကငါတွေ့ရတယ်ခေါ်တာကားမူးလာတယ်ပေါ့ငါရောက်ဖားလို့မခေါ်နဲ့နော်မခေါ်နဲ့ဒီမှာတွေ့မယ်ရောက်တော့မတောင်းနေရောက်တော့မယ်မွတ်ပြပြီတော့ကျွန်တော်ညမအချီလုံးနောက်ကောင်ရောက်ပါပြီဟိုဘက်ကားမူးလာတယ်တူတယ်ဒါတော့ညီမ2ယောက်ဖြစ်ပါတယ်ဒါအကြီးမညီမအငယ်မကမ်းမလားအဲ့မတုံးမဖြစ်ဟိုမှာတရားကောင်းမလားပစ္စည်းပုံနေတာမဟုတ်မကြီးအဲ့ဘယ်လိုယူပြန်မှာမသိမကြည့်ပုံတူလားတဲ့ကျွန်တော်ပုံတူလို့တဲ့တရားကြည့်လိုက်အောင်တူလားကြည့်ကျွန်တော်နဲ့ကျွန်တော်မျက်နှာတူလားဘသူလဲဘသူနဲ့တူတာဒီပါမှတ်မိတယ်လာကောင်းတော့တကုန်းလေးပါလေများတော့ဒီတော့ပြည့်တယ်โอเคကမနာကောင်စက်သားသွားဝယ်အမေတို့သိချဖို့ကောင်းတာအဲ့ဒီဝယ်နေကြတယ်ပန်နေရှိတော့ easy ပဲလားပုံလိုက်လို့ဝေးတယ်ဘယ်လောက်ချဖို့ကောင်းကြော်စားတယ်လို့လားဟောင်းတယ်အောက်ဖွေရစားဘယ်လိုပြောက်လာကြည့်တယ်ဘယ်လောက်ကြာပြီလဲမတွေ့ရ3နှစ်ရှိကားမှုစိတ်မတော့လောက်လားကားမထွက်ကား6နိုင်ပါထွက်မှာ4ရက်4နိုင်နဲ့တောင်းပြီအားဖြူလေโอเคကျွန်တော်တို့လှေပေါ်ရောက်ပါပြီကျွန်တော်တို့လှေပေါက်ဝတ်ဆောင်နေပါတယ်လှေရလေကျွန်တော်နိုင်ဘောတော့စီးရပင်လေကြီးကိုခြိုက်ပြတော့အမေ
မေလာခေါ်တယ်ဟိုးမှာတော့အဲ့ဒီလည်းမရအောင်လေအဲ့ဒါမှမီးပဲရုံးသွားပေါ့အမေပါအဖေကဘေးတော့နဲ့လာခေါ်တာဖြစ်ပါတယ်ပြမယ်ကျွန်တော်ဖားသားကြီးပြမယ်အဲ့ဒါအဖေပဲဒါအဖေပါကဲတော့အမှတ်မိကြတယ်3နှစ်ရှိပြီတော့မပြတ်နဲ့3နှစ်ရှိပါပြီခုမှပြန်ဖြစ်တာပါလားကျွန်တော်မိပါအဲ့ညီမဝင်ခွဲဒါညီမဝင်ခွဲဒီမှာညီမအရင်အဖေဝယ်လိုက်တဲ့3ပိန်းကတော့အသုံးစားပြုလို့ရပါတယ်အသုံးဆောင်ဝင်ပါပြီ3ပိန်းပါကျွန်တော်နေတဲ့ကော့တောင်းမြို့ကိုရိုက်ပြမှာဖြစ်ပါတယ်ဖန်နေနဲ့တွေ့ရတာပါမင်္ဂလာပါရတော့လမ်းလေးမှာရရဟုတ်လားရမြင်ရကားလေးထိုင်ကြတယ်နဲ့ရဲတွေ့ချင်တယ်အဲ့ဟိုတွေ့ချင်နေတာတွေ့ပါပြီလို့လက်ပုံရိုက်မှာအမေနဲ့သူကတီရောရှိတယ်အဲ့တော့လူတိုင်းဖတ်မိမကမတက်တာဆရာကြီးပဲအော်ထိုင်နေလို့လားတိုက်ဆိုင်ငါလားအဲ့တော့ဟေးsee you ကတော့ hey see youကျွန်တော်တို့သမီးဆောင်မှာဖြစ်ပါတယ်။ရာသီဥတုကတော့ဆောင်းရမ်းကောင်းတယ်ကျွန်တော်တို့ရဲ့နေတဲ့ရွာပေါ့နော်။ရာသီဥတုအရမ်းကောင်း။ဟိုဘက်ပူလောက်တယ်ဖေအဲ့ဒါပူလောက်တယ်။ကဲဝါရီဆွဲမှာပဲဖြစ်ပါတယ်ခင်ဗျာ။ကွဲပါပြီခင်ဗျာ။ကွဲပါပြီခင်ဗျာ။ခါငလဲခဏ Let's go Kelama. Huh? Kelama. No. You kelama. Kelama. သုံးမေးဝယ်တာတစ်လားလောက်ပဲရှိသေးတယ်။သုံးမေးမောင်းစရိတ်ချိုးလိုက်ဟုတ်ပါဘူး။ဘာချောလို့မရဘူး။တော်လို့မရဘူးလူများတယ် တယောက်တော့ရတယ် ။ရောဦးလေးလိုက်ပို့ပေးပါမယ်။အိမ်ပြန်ရောက်ပါပြီကျွန်တော်အိမ်ကြီးကတော့ဒါလေးပါအိမ်ပြန်မရလာတာ3နှစ်ရှိပါပြီကဲကျွန်တော်တို့ပေါ့နော်ဒါကျွန်တော်တို့ကဒီထိုင်းကနေလာတာဆိုတော့ညီမလေး2ယောက်လက်ဆောင်မိဘသူဘာတွေပါလားဆိုကျွန်တော်သိချင်ဘာတွေပါလားအရင်ဖွင့်ဒါကတော့ကျွန်တော်ညီမအကြီးမပေါ့နော်ဒါအကြီးမဘာတွေဝယ်လာလဲဆိုတာကိုဖိုးကြည့်ပါမယ်ဒါကတော့အငယ်မဒါဘာကြီးလဲတော့မို့Oh matcha Oh matcha ဒါပါလေဩဂျင်းချာအေးချာကင်းမအဖေကဒူးနာလို့တဲ့အဖေတော်တဲ့နောက်ပြီးဒါကတော့ဂျင်းတင်းမပါဝလာလဲအဲ့ဒါပါရဲ့ဘိုင်းလေလားအသီးကျိတ်တဲ့ဆက် သူကအရေးတက်အဖက်တက်တော့ โอ้အသီးကျိတ်တဲ့ဆက်တဲ့ကောင်းလိုက်တာကျွန်တော်ချက်ချိုးလိုက်အောင်အသီးကျိတ်တဲ့ဆက်ပါတဲ့အရေးတက်အဖက်တက်တဲ့ဘယ်လောက်ပြရလဲဝေါအဲ့တနာပါတယ်ဝဲပြမထိုင်နေရတယ်သူ့ဘဝလေးတနာပါတယ်မိုက်တယ်အဖေနဲ့မေထိုင်နေကျွန်တော်ယူလာကျွန်တော်ဖောက်ပြမယ်ကြည့်ထားကျွန်တော်ဘာရွယ်လာလဲဆိုတာကျွန်တော်ဖောက်ပြမယ်တကယ်လားကျွန်တော်အိတ်သေးလေးရင်ဖောက်လိုက်မလားဒါစားဖို့တောက်ဖို့မုတ်နေပဲလားကျွန်တော်ဝယ်လာတော့ဒါအမေကြိုက်တဲ့မုတ်ကာဖေ2မျိုးပါတယ်မေဒါအင်ဒိုနီးရှားနိုင်ငံကကာဖေဒါလက်ဆောင်ဝယ်လာအင်ဒိုနီးရှားကာဖေဒါကတော့အဖေနဲ့မေနဲ့တောက်နေတဲ့ Nescafe အကျဉ်းဒါကတော့လက်ဖိတ်အရေးပုံစံမျိုးချီချလက်ဖိတ်အရေးပုံစံမျိုးအဲ့ဒါအင်ဒိုကဟာဒါကတော့ over 10နောက်ပြီးတော့ဒီမော့ကအင်ဒိုကလာတယ်မို့နောက်ပြီးတော့ဈေးကြီးတာဒီကောင်ဈေးကြီးတယ်ဒါမျိုးအသက်ကြီးတဲ့သူတွေတောက်တာအယိုးစစ်တွေခိုင်းပါတယ်အဲ့ဒါ4ခုတောက်ဝယ်လာပြီဒါကနိုးစီနှောက်ထုတ်လေးဒါတော့ခေါင်းလျှော့စီအမေတို့ဒါတော့ကျွန်တော်အဝတ်စားအိတ်ဒါပေမဲ့ပစ္စည်းပါနေတယ်3နှစ်မပြတ်မလာဘူးဆိုတော့ဝယ်လာရတာဒါကတော့ father ကြီးကိုတက်ပေးတာဒါ9000ပေးရတယ်ဒါမသုံးဝယ်ထားပြီးတော့အဲ့ဒါတက်ယူရတယ်
မေအင်ဒိုနိုင်ငံမှာတဲ့ဒီဒါအင်ဒိုမမားတဲ့စားလို့ကောင်းတယ်ဆိုလို့မားလာလားဒါအင်ဒိုမမားဒါလည်းအင်ဒိုပဲလေမေဒါကတော့ကျွန်တော်တို့ပတ်ကြည့်မိုဘိုင်းအယုံအမေတောင်းလာတာဘူးကတော့ကွဲသွားပြီမေနောက်ပြီးတော့ဒါတော့လက်ဖိတ်နဲ့သားဘူးဒါထိုင်လန်မာမဒါအမီတော့အိတ်ဒါအဖေတော့အိတ်အဲ့ဒါဖေကပြောဒါယူလာတဲ့အဲ့ဒါတခုယူလာတယ်ဘူးတော့မပါလာတော့ဟမ်စီတီကင်မရာလေဒါ brand တကက်ဒါအဖေအတွက်အင်ဂျီပြီးသွားပြီလားဆိုတော့အမေ surprise တခုပါသေးတယ်မပြောရမှာပြောတာဒါအင်ဒိုနီးရှားပါတိတ်ဖြစ်ပါတယ်ဘာတစ်ထောင်ကျော်တယ်ရဒါညီတို့မျှယူကြအဲ့တော့ပါလဲခဏကြည့်ကြအောင်အော်လက်အိတ်ကြီးကုံသွားပါပြီလားကျွန်တော်အင်ဂျီတွေဖြစ်သွားပါကြည့်တော့ပါအောင်ကုံသွားပြီအော်နော်မဟုတ်ပေးမယ်ခုနပတ်စံအိတ်ပြီးပတ်စံပေးဦးကြတယ်ရပြီရ9000ရောင်းပြီ9000ဖုန်းပဲပါဘူးပဲကဲစနေဖြစ်ပါပြီရွေးရှင်ကြလား ကြိုက်ပါတယ်ကြားကြိုက်ပါတယ် ကြလားဒီမှာတော့လက်ဆွဲပြနေပါပြီသူတို့ရဲ့ဆက်ဘယ်လောက်ကောင်းလဲမကောင်းလဲဆိုတော့သူမြန်နေတာပဲဒီမှာကြည့်အောင်နော်ချက်ချင်းကိုစပြီးတော့ဖြော်ကြတာနည်းနည်းပါးလေးတော့မစားဘူးတော်တော်ကြီးကိုလက်ဆန်းနေတယ်အော်ကောင်းလာပြီအဒါကြီးသက်အော်ဒီလာကုန်ရင်လည်းလောက်မှမိကလေးပေးကြနော်အော်ကြံသေးတယ်သူကျောင်းညမလေးတော့လက်ဆောင်ဝယ်လာကြောက်ကောက်ပါလေဘာကြီးတဲ့ကြခဲတော့နေမဝယ်လာပေးတာတဲ့ညို့2ယောက်မမျှယူတဲ့ဘာတွေလဲဆိုတော့အယုတ်တွေလည်းပါတယ်သပင်ခေါင်းကြီးဂျိုးတွေပါတယ်မလို့ရောက်အာဒါအမိတော့ဆိုဒါအမိတော့တဲ့ကလေးဒါလည်းအင်ဂျီတဲ့မိမိနဲ့တေးသေးတယောက်တစ်ထည့်တဲ့ရောက်ဝေါကြိုက်လားချောက်မယ်ချောက်ပေါ့ဟောမด้วยได้เนาะพอดีเลยเนาะอันนี้ปิดคลิปอันนี้ကဲဗီဒီယိုလေးကတော့လောက်ပါပဲခင်ဗျာကျွန်တော်အိမ်ရောက်နေပါပြီအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်အားလုံးပြန်တွေ့မယ်ဘိုင်